မိုးဆိုတဲ့စာလုံးကိုလိုကိုဆွဲမယ်ပေါ့နော်ဒီမိုးဆိုတဲ့စာလုံးနဲ့ကျွန်တော်တို့မြန်မာဇာမင်းသမီးမြန်မာအညံ့ရပေါ့နော် tradition နဲ့ dance hand နေနဲ့ကျွန်တော်ပေါင်းပြီးတော့ဘယ်လိုလိုကိုဆွဲမလဲဆိုတော့ဆက်ပြီးကြည့်အောင်ကျွန်တော်ဗီဒီယိုဆက်ပြီးမကြည့်ခင် Nine Class Channel ကို subscribe လုပ်သွားပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျโอเคအဆိုရင်ကျွန်တော်တို့စလိုက်ရအောင်เนาะအရင်ဆုံးကျွန်တော် logo ကိုဆွဲပုံမှာ sketch ဆွဲတယ်ခါတိုင်းလိုပဲ sketch ဆွဲရတဲ့အခါမှာဒီ sketch ကိုကျွန်တော် layer ထဲထည့်တယ် layer ထဲမှာသူ့ layer ကို template layer လောက်ပြီး background အနေနဲ့ထားတယ်ပြီးတော့မှကျွန်တော် golden ratio တွေကိုအရင်ဆုံးဆွဲထည့်တယ်ပေါ့เนาะဒီကျွန်တော်တို့ရဲ့ file နဲ့ကိုပြီးတော့မှအဲ golden ratio တွေကိုကျွန်တော် layer တက်တက်လောက်ပြီး copy ကူးပြီးတော့ backup လုပ်ထားတယ်ကျွန်တော် logo စဆွဲတယ်ပေါ့เนาะတခြား layer အစ်တစ်ခုနဲ့အမှ golden ratio လို့ပုံနဲ့အရင်လိုပဲကျွန်တော်အကြီးဆုံးအပိုင်းကိုအကြီးဆုံးဆော့ဝိုင်းနဲ့ကာပြီးအောင်ကျွန်တော်ချိန်ရမယ်နော်အရင်ဆုံးချိန်ပြီးမှကျွန်တော်စဆွဲမယ်အရင်ဆုံးကျွန်တော်ဒီခြေတော်လေးကိုဆွဲမှာပေါ့နော်တချောင်းငင်ပေါ့ကျွန်တော်မိုးဆိုတဲ့စလုံးကတချောင်းငင်ကိုစဆွဲမယ်ဆိုတော့အဲ့ဒီမှာအဆင်ပြေသလိုအဝိုင်းအနေနဲ့တိုင်းပြီးပေါ့နော် golden ratio စကဲနေနဲ့ချိန်ဆွဲရတာပေါ့ကျွန်တော်ဒီ concept ကိုကြည့်ရင်ပြည့်တယ်လေတိမပါကျွန်တော်အပေါ်ကလုံးတင်မိုးဆိုတဲ့အလုံးတင်ရိုးရိုးမဟုတ်ပဲနဲ့ကျွန်တော်အလုံးလေးတစ်လုံးပူပါနေပေါ့နော်နှလုံးဖြစ်နေအဲ့လိုပြင်ကျွန်တော်ရှင်းပြပါမယ်ခုလို့ရတော့ကျွန်တော်တို့ဒီအဲတချောင်းငယ်ဆွဲတဲ့စီပြန်သွားတာပေါ့ဆိုတော့အရင်ဆုံးဆောင်းဝိုင်းနေနဲ့ကျွန်တော်ချိန်ပြီးတော့ကြားရဲလွတ်နေတဲ့နေရာကိုတော့ပန်တူးနဲ့ပဲမန်ယူပဲဆွဲရတယ်ဒါကတော့လိုအပ်တယ်ပေါ့နော်အမြဲတမ်း golden ratio ကိုပဲအကူလို့မရဘူးကျွန်တော်တချို့ဘိုင်းတွေကိုပေါ့ဆွဲရတယ်ဒါမှလည်းလိုချင်တဲ့ shape ပြမှာပေါ့နော်ရပြီဆိုရင်ကျွန်တော်တို့အားလုံးဆွဲလက်မှတ်ပြီး shape bitter 2နဲ့ကျွန်တော်စပြီးဆွဲပြီပေါ့နော် shape bitter 2ကတော့အမြဲတမ်းပါမှာပဲလိုကိုဆွဲရင်တော့ okay ဒါဆိုရင်ကျွန်တော်တို့တချောင်းငယ်ရပြီပေါ့နော်ချောရမတားသေးဘူးဆိုတော့အဲ့တော့ချောတက်မယ်ချောတက်တဲ့အလုပ်ကလည်းစိတ်ရှည်ရတယ်ပေါ့နော်ကျွန်တော်လည်းတော်တော်လေးပြင်လိုက်ရတယ်ပေါ့ပထမတော့ဒီပြင်ထားတဲ့အပိုင်းတွေကျွန်တော်ဗီဒီယိုတွေကနေဖြတ်ထုတ်လိုက်မှာပေါ့နော်မပြတော့ဘူးလို့စဉ်းစားထားတာဒါပေမဲ့ဒါလေးပြမှလည်းတိမှာပေါ့နော်ဟုတ်ဆိုဒါလေးကဟိုလိုအပ်လို့ကျွန်တော်ပြင်ရတာလေဆိုတော့တူတူရည်ကြီးရဲ့လူတွေလည်းဒါမှတိမှာပေါ့နော်ဘလိုကိုတစ်ခုဆွဲတဲ့ခါဘလိုအခက်ခဲရှိလဲဘလိုတွေပြန်ပြီးပြင်ရလဲကျွန်တော်ဘာကြီး adjust လုပ်ရလဲဆိုတော့လေပေါ့နော်ဆိုတော့အဲကြောင့်ကျွန်တော်အခုပြန်ပြီးတော့ပြပေးထားတယ်ကျွန်တော်ပုံနေတဲ့ point တွေဖြတ်ပြတယ်တချို့ကျိုးနေတဲ့ point တွေပေါ့နော်ကျွန်တော်ပြန်ပြီးတော့ဗစားလုပ်ပြတယ် corner ဖြစ်နေတာ smooth ဖြစ်အောင်လုပ်တယ်ပေါ့နော်ဒီလိုမျိုး point တွေချို့နီးနေရင်အဲ့လိုမျိုးအလဲမှာကောက်တာကွေးတာရှိတယ်အဲကြောင့်ပြန်ခွာပေါ့နော်ဒီလိုမျိုးညှိပေးရတာပေါ့ဒါမှ smooth ဖြစ်ပြီး logo ကလှမှာပေါ့နောက်ပြီးတော့ကျွန်တော်တို့ကဟိုအမျိုးသမီးဟန်ဖြစ်တဲ့သူ logo ကအဲ down ကြီးကျိုးတာကြီးလုံးဝပါလို့အဆင်မပြေဘူးလေအဲတော့မြင်းအကိုကြီးနဲ့ပဲသွားမှာပေါ့နော်တနင်္လာလောက်မြင်းဖြောင်းကြီးရှောင်းအောင်မယ်အန်ကြီးကြီးရှောင်းအောင်မယ်လေ okay ဆိုတော့မဆိုးပေါ့နော်ဒါတော်တော်လေးကောင်းသွားပြီဆိုတော့ဒါကိုကျွန်တော်တစ်ချက်အဲတော့ခတ်ထားလိုက်မယ်ဒီအပိုင်းလေးပေါ့နော်ပြီးရင်နောက်ထပ်ဒီပိုင်းဆွဲဖို့အတွက်ကျွန်တော် hide ထားတဲ့ layer ကနေစဝိုင်းနှစ်ဝိုင်းတော့ထပ်ယူရပေါ့ okay ဆိုတော့ကျွန်တော်ပဲပိုင်းဆွဲရင်ကောင်းမလဲဆိုတော့ဒီဘက်တစ်ချမ်းဆွဲမယ်နော်ပါတော့ဖြစ်သွားအောင်လို့လို့ဆိုတော့ဟို sketch တဲ့အတိုင်းဒီပုံစံနဲ့ဖြစ်စီရတော့မလို့ hand doing ရပြီဒီနေ့အထူပါလေးတွေနည်းနည်းကြွားမယ်ပေါ့နော်တော်မပြဿနာမရှိဘူး concept doing ရပြီအောက်ကတချောင်းငင်ပေါ်မှာထက်နေတဲ့အရွက်ကလေးပေါ့နော်အဲ့လေးဆွဲမယ်အဲ့လေးကလုံးဝအသက်ပဲဗျကျွန်တော်ဒီမြန်မာဇာမင်းသမီးတွေသူချိတ်ထမိန်နောက်ကအစပေါ့နော်ကျွန်တော်ဘလို့ခေါ်လဲတော့မသိဘူးတိတ်ပြီးတော့ကျွန်တော်ဘယ်လိုဖြစ်လို့မပြောတယ်လို့အဲ့ဒီအစလေးပုံစံလေးကျွန်တော်အခုဆွဲနေရပါတော့ဆိုတော့အဲ့ဒါလေးကဟိုမင်းသမီးကြီးကတဲ့ခါခြေောက်ဘယ်လိုမျိုးပင့်လိုက်တယ်အနောက်ကိုဟာကျန်လို့လန်ထွက်သွားတယ်ပေါ့နော်အဝိစလေးပုံစံလေးဆွဲတာဆိုတော့အော်โอเคဒါဆိုကျွန်တော်ရပြီပေါ့နော်အရင်ဆုံးတော့ကျွန်တော် line နဲ့ပဲအရင်ဆွဲမယ်လေအော်ပြီးရင်ဒီမိုးဘေးနာကကျွန်တော်ထွက်နေတဲ့အစလေးပေါ့နော်ဒါကိုကျွန်တော်ကအမျိုးသမီးတယောက်ရဲ့ပခုံးလိုမျိုးယူဆပြီးတော့လည်းမဟုတ်လက်ပေါ့ဒီမျိုးယူဆပြီးတော့ကျွန်တော်ထည့်ထားတယ်ပြီးတော့အဲ့ဆိုနေနေရှုပ်နေနေကျွန်တော်ဆွဲပြီးသားအပိုင်းတချို့ highlight တယ်နော်ပြီးရှေ့ပေးတာနဲ့ဆွဲလိုက်မယ်ရပြီဆိုရင်ပြန်ဖော်လိုက်မယ်ပေါ့နော်ပြီးတော့မှကျွန်တော်နည်းနည်းလုပ်အပ်တာရွှေ့မယ် okay ဒါဆိုရင်တော့အထက်ကမအထက်ကအဆန်ကိုကျွန်တော်ဆွဲမယ်ပေါ့နော်ဆိုတော့ sketch မှာဆွဲထားတာကျွန်တော်နည်းနည်းပုံနှိပ်ပြီးဆွဲလိုက်တယ်ဟောတော့တော်တော်မြင့်နေလို့လေ okay ပြီးတော့ဆွဲပြီးသားလေးခဏ highlight တယ်ဒါဆိုရှင်းရှင်းလေးလေးမြင်ရပြီလားကျွန်တော်အဲ့ဒီဘက်က flow လေးနဲ့တိုင်းရမယ်ပေါ့နော်အဝိုင်းလေးဖြစ်အောင်ပြီးတော့ကျွန်တော် shape builder နဲ့ဖြတ်လိုက်ပြီဒါဆိုရပြီမတချောင်းငယ်မူဖြစ်နေပြီပေါ့နော်ဆိုတော့ပေါ်လုံးကြီးနေဆွဲမယ် okay လုံးကြီးတင်ကြောင်းလာပြီလုံးကြီးတင်ကကျွန်တော်ကဒီဇမင်းသမီးရဲ့ခေါင်းပုံစံပေါ့နော်ယူထားတာဆိုတော့အနောက်ကအလုံးလေးရဇဒုံရသူ့ရဲ့အဲဆိုတော့ဒီဘက်ကအလုံးကြီးရခေါင်းပေါ့နော်သူ့ရဲ့ခေါင်း shape အဝိုင်းဒီဘက်ကအလုံးသေးလေးရဇဒုံအဲကျွန်တော်အဲ့လိုမျိုးယူထားတာ okay ဒီမှာတခုဖြစ်တာကအာကျွန်တော်တို့
်ထဲကမအထဲကအဆန်လေးကတိတ်ပြီးတော့အဆင်မပြေနေဘူးအဆင်မပြေဘူးဆိုတော့ကျွန်တော်ပြန်ဆွဲရတာပေါ့နော်အဲ့လိုပဲဒီကလေးအဆင်မပြေပြန်ဆွဲရတာများတယ်ဘာလို့ဆိုတော့ तू ကအရန်စောင်းနေလीစောင်းနေဆိုတော့ကျွန်တော်လည်းပြန်တဲ့ပြီးတော့ဆွဲရတာပေါ့အခုအာပြီးလို့ရှိရင်လည်းဟိုဘက်ရှူဒီဘက်ရှူလေးရှိမယ်အရန်တစ်ခုနဲ့တစ်ခုကတ်နေမကောင်းလीဆိုတော့ okay ခေါင်းပြန်သွားမယ်နော်အဲ့ဆိုတော့ကျွန်တော်ဆောင်းဝိုင်းကိုအလယ်မှာမထားဘူးအောင်းထဲနဲ့နှိပ်လိုက်တယ်စိတ်ဝင်စားဖို့ခေါင်းသွားအောင်ပြီးပြီးကြည့်လို့ကောင်းဟုတ်ပြီစတုံးလေးစတုံးအတွက်ကိုလည်းကျွန်တော်ဆွဲမယ်เนาะအာဆိုရင်ရှေ့ပေတာယူပြီးကျွန်တော်ဖြတ်လိုက်ပြီโอเคအဲ့တော့စတုံးလေးရပြီเนาะမြန်နေပြဆွဲရပြီးတော့လှတယ်ဒီဟာလေးကကျွန်တော်တော်တော်ကြိုက်တယ်ပေါ့เนาะမြန်မာစလုံးနေရာချစ်ဖို့ကောင်းပါလေအလုံးလုံးလေးတွေဒီဘက်ကရေဆက်ပုံစံပေါ့เนาะမိုးဆက်ပုံလေးကျွန်တော်ဆွဲထားတာအာတိတ်မကြိုက်ဘူးရန်ခလေးဆန်နေပေါ့เนาะအားကြောင့်ကျွန်တော်ရိုးရိုးအလုံးဆွဲမယ်ကျွန်တော်တို့ဖေးနဲ့သွားတယ်နော်ရှေ့ဘက်တော့ဘာလို့ဆိုတော့ကျွန်တော်စတုတ်နဲ့လှုပ်လို့မရဘူးနည်းနည်းအလုပ်ရှုပ်ပြီးအဲကြောင့်ဖေးနဲ့သွားလိုက်တယ်ကျွန်တော်တို့ဒီအဆက်29လေးအဲဆိုတိမပါသဘောပေါက်ပါပါဆိုတော့ okay ဒီဘက်ကကျွန်တော်ပုံနေအပိုင်းလေးယူတော့ manual ပဲဆွဲလိုက်မယ်ကျွန်တော် gun ratio မသုံးတော့ဘူးဘာလို့လဲဆိုတော့အလုပ်လို့လည်းထင်တယ်ပြီးတော့ gun ratio နဲ့ဆွဲလို့အဆင်ပြေစီမှပြင်မှာပေါ့နော်အဲဆိုတော့ကျွန်တော်ကတော့ဒီတိုင်း manual ပဲသွားလိုက်တယ်ပြဿနာမရှိဘူးလုံးဝပါမပတ်တဲ့အကုန်လုံးကိုဂူရန်ရရှုနဲ့ဆွဲရမယ်လို့လည်းမတတ်မှတ်ထားဘူးလीဆိုတော့ကျွန်တော်အဓိကအစိပ်ပိုင်းနေဆွဲလိုက်ရပြီပေါ့နော်ဒီဘေးနာကထွက်နေတဲ့ဒီ support element တွေကိုတော့အစီအပြေလို့ဆွဲလိုက်မယ်တရားလေးလှောက်အောင်တော့ဆွဲပေါ့နော် user side လေးနဲ့အဲ့ဆိုရပါပြီဆိုတော့ okay ကျွန်တော်တရားလေးတစ်ချက်ပြင်မယ်အလယ်မှာ point to point လောက်ထည့်ရမလားမသိဘူးကျွန်တော်ထင်တာတော့မထည့်ရတော့တော့ရပြီတင်နေတော့ညှိရမှာပေါ့နော်ဒါမှလှမှာလीလိုပဲလိုဘောတော့ဆီရှည်ရတာပေါ့နော်လိုဘူဆိုတာကဘယ်လိုမလဲအားလုံးရဲ့အရှိဆုံးအမြင်ရတော့ဟုတ်ကဲ့ဒါဆိုရပြီကျွန်တော်တို့အရာကိုအရာအောင်ဖြေးလိုက်ပြီပေါ့နော်ပတ်ကန်ဒီဖေးလောက်လိုက်ပြီပေါ့နော်အဲဆိုတော့အနီအောင်လေးထားရကျွန်တော်ထင်တာမြင်တာရှိအောင်ဟုတ်ကဲ့အားလုံးပြီးသွားရင်တော့လိုဘောကျွန်တော်အမဲပဲသုံးမှာအဖြူမဲပဲကြိုက်လို့လေကျွန်တော်အဲကြောင့်ဒါဆိုရင်ကျွန်တော်ညမဟန်လေးနဲ့ပေါ့နော်လိုကိုလေးရပြီအနဲ့အောင်ချိန်လိုက်တယ်ပြီးတဲ့အခါမှာကျွန်တော်စဉ်းစားကြည့်တယ်ပေါ့နော်ကျွန်တော်ကတဲ့အမျိုးသမီးတွေကပခုံးဘယ်ဆောင်ညာဆောင်ရှိတယ်လीအဲ့ဒီအခါကျရင်ကျွန်တော်တို့ဘယ်ဆောင်ညာဆောင်လေးလုပ်လို့ရတယ်ပေါ့နော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်အခုလုပ်ကြည့်တာကအဲသူ့ရဲ့ညာဘက်ချမ်းပေါ့နော်ကျွန်တော်ကျင့်လို့ဘယ်ဘက်ချမ်းကိုလည်းနဲ့ရိမ့်လိုက်တယ်ပခုံးကိုနှိပ်လိုက်တယ်ခေါင်းစတုံးကိုလည်းလှည့်လိုက်တယ်ဥစားနှလုံးပေါက်ကိုလည်းအပေါ်တင်လိုက်တယ်အဲဒါဆိုရင်ကျွန်တော်တစ်ဖက်ကိုဆောင်ပြီးတော့ကနေတဲ့ပုံပေါ့နော်ဖြစ်သွားပြီဒါဆိုရင်ဘူကြီးဟန်ပါသွားပြီလीအဲ့ဒီမှာကကျွန်တော်အထဲကအဆန်ကိုပြန်ပြီးဆွဲရပါတယ်ဒီမားတွေမားအထဲတွေအဆန်ကတော့တကယ်ဘယ်လိုပြောမလဲတိုင်ပတ်တယ်ပေါ့နော်ဘာလို့လဲဆိုတော့ तू ကအထဲထဲမှာအဲ့ဘေးနာဘိုင်းနေဟာမိုနီဖြစ်အောင်ကျွန်တော်လှုပ်ရတယ်ဆိုတော့ရပါတယ်မြန်မာတိတ်မခတ်ဘူးလीခဏခဏဆိုတော့ခဏခဏမှတ်မိတာပေါ့ပြီးတော့အဲ့လိုတန်ရှင်းလေးလှုပ်အဆုံရင်ပို့ပြီးအရှင်ပြပါလို့ကျွန်တော်ထင်တယ်โอเคဆိုတော့အယောင်လေးရှောက်ပြောင်းကြည့်လို့ရတယ်ကိုကျတဲ့အယောင်မိုးဆိုတော့ကျွန်တော်ရေဆိုတော့အပြာလေးထားလိုက်ကြည့်မယ်ပေါ့နော်စိုးပါဦးလောက်ဆိုရင်တော့ကောင်းပါတယ်ဆိုတော့ okay ကျွန်တော်ပြချင်တဲ့ tutorial ရတော့ဒီလောက်ပါပဲဆိုတော့ကျွန်တော်နောက်ဆုံးဘာလေးလုပ်ဖြစ်သွားလဲဆိုတော့ကျွန်တော်မိုးဆိုတဲ့ logo ကို၃မျိုးလုပ်ဖြစ်တယ်အလဲကတော့ကျွန်တော်တို့ original ပထမဆုံးဆွဲတဲ့ logo အဲ့လိုဆိုတော့ကိုကြိုက်တဲ့ပုံစံကျွန်တော်ပြန်ညှိလို့ရတယ်ဆိုတော့ကိုသိစီချင်တာပါဆိုတော့အားလုံးလည်းတော့ပေါ့မယ်လို့ထင်တယ်ကျွန်တော် tutorial နေအတိတ်တစ်ခုခုလေ့လာလို့ရသွားဆိုရင်ကျွန်တော်ကဒီ video လောက်ကျွန်တက်ပြီပေါ့နော်ပြီးအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ video တွေကိုကြည့်ပေးလို့ပေါ့နော်ဆိုတော့ကျွန်တော် video ချက်နေတဲ့ဆိုရင် like ပေးသွားလို့ရပါတယ်တခြားသူတွေကိုမြင်စေချင်တဲ့ဆိုရင်တော့ social media တွေပေါ်မှာ share ပေးလို့ရပါတယ်ကျွန်တော်ကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်နောက်ထပ် video မှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာအားလုံးပဲကျမရွေးဆက်ကြပါလို့ bye bye